เสกุเปียวเปียวเดชนาโกยะสองดัมเบโดยามยะสงยะระนาเดยามยะสงยะระนาทังกาอัมยะสงยะระนายะนามยะตุมะนิเดวะเสยะตะเกณฑ์เจตุษิญเปตโตมุโด อรันตัสสุมุกุเสยโรพยาจีเอยันโนอาหิมะยุยสิกุบุโรปุญโญมะยอรวายติหุโตปุโตวันตะเกสะปะนามะคารวะกุโตกันเสยนาตะระปัญญาอุริยะโรจอมมิมิโรโลชิยะตองดาอัปปันเสอะเมนุอะโต ทุกขะขะทิโนอิชุญญะเตยญะญิงยะผิดตอนิพพานโตละกองตะรองงายากิเลสาอัญญีเจโรอิไฉฉาทาติกาละอาลโยสวามะส้นลุดโดบาพะยาอิระเมปุญญัย อาทวะขยันวันหวตุอิฑันปุญญะวากันตบะตัตตานังภาสีมาติตระณีนาตาติงกะตมนากะตังอุโบสถะปรมัตถะทีลันธัมมันตารุกังกัตตวาอัปปมาเทนะตัมมาริฐา ကံတရားဝယ်ဆက်လက်ချက်ရအောင်တရားနှလုံးသွင်းကြတရားပဲအာယုံပြုကြရှင်လေးဝရမြတ်စွာသာသနာတော်နေ့2584ခုနှစ်မြန်မာရိုးယောဂါကောသာတက္ကရာတောင်းတုံးရာ82ခုနှစ်တကူလာပြီးကျော်12ရက်နေ့ ခရစ်တော်ရဲ့2021ပြည်လနှစ်ခုနှစ်ရက်ဘုရုနေရောင်ရနေသာရီလက်ကုမြွနယ်သာကုံးအုစုပရဂောကြီးကရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းတင်မဲဆောင်တင်ဓမ္မရန်သီမိုးဤဝဒနာဤသာကျောင်းတိုက်တော်ကြီးအတွင်နှင့်မန္တလေးဤသာကြီးအမရဝုဒမြွနယ်မြင့်ငယ်မှုဆက်ခွေရက် สารุเมวินิจิกาอุตุสารุเจยวาธรรมรันติโมวิปัตตนาอิตาจ้องไดตอจีอตวินจ้องไดจีนรานารุไนสิญญ์จิ้นบาปิโลอตอชินโนเมวุฒาอิหลุรอจาอรันตะตสุเจตุรอชินโมเสยรอพะยาจีอิอุมานิติยะโกคันอยู่ล้วยเลเวเลยะมาชีจะกุนตอ ပရိယတ်တိဝန်တော်ပရိပတ်တိဝန်တော်ဆရာတော်သံဃာတော်ရှင်မြတ်တို့၏ဘုန်းကြီးကံ၏မေတ္တာရိပ်ဩဝါဒရိတုကိုခလုံး၍မြန်မာနိုင်ငံလုံးဆိုင်ရာဓမ္မရန်သည်
မကိုရွေးသနာဤသာကြောင့်၌ကြီးမြတ်၏ဒီဝိရိမဟာနာယကကျောင်းနိုင်ငံတော်မဟာကမထာနာစရိယမဟာဓမ္မဂရိကဘုဟုဆန္ဒဤတာတရာပြင်းပြပသာသနာပြုအကျော်ဓမ္မရန်သည်ဆရာတော်ဘုရားကြီး၏ဩဝါဒကိုခံယူ၍ညဇင်ညတိုင်းအွန်လိုင်းသစ္စာဓမ္မသဘင်အထူးတရားဘုရားတို့ဖြစ်မြောက်ရေးအတွက် ဘုရားဝေဒနာတရားစင်နှင့်လုပ်ငန်းစင်ပြန်ပွားရေးဓမ္မရန်သည်သာသနာ့ကဘိမဝေယဝေစာအလုံးမသောလူချင်းများများမှဥဆောင်၍လာစဉ်ဤဗတ္တကုသလဒါနာသာသနာပစ္စယနုကသင်ဝင်လူရှင်ကြီးများနှင့်တိကြဓမ္မဒါနာကုသိုလ်ရှင်သီးသီးတို့၏ပစ္စယနုကကိုခံယူကဝေယဝေစာ လူငယ်မောင်မယ်ပေါင်းတို့၏လှုပ်အားဌာနကိုခံယူလျက်ညဇင်ညတိုင်းစီရင်ရှင်းမပြုလို့အပ်သောဓမ္မရန်သည်မိုးဝိပဒနာအွန်လိုင်းသစ္စာဓမ္မသဘင်ညထူတရားဘွယ်ကြီး၏218ခုနှစ်ရက်မြောက်သောနေ့ဤယနေ့ဘုနဲ့တူဖျားမှုရှိသောသံဃာခုံကိုအာယုံပြုက ရာရှင်လည်းညံပြထန်းကဒိဋ္ဌာဆွမ်းနေပစ္စည်းလေးပါလူတော်တို့ကို26ရက်လေးလ2020နှစ်တွင်လူဒဏ်ခဲ့ပြီးဖြစ်သောဗာမိရှင်ကုသိုလ်ရှင်ကြီးများကတော့ဓမ္မရန်သည်မိုးဧတာကြောင့်တည်းအတွင်မှန်လေးသံဃာတော်မှတရားကျော်တို့အားလာစဉ်လာတိုင်းဆွမ်းလူပြင်အချင်း 90ပြည့်မြောက်သောအချိန်ဖြင့်လာစဉ်ရသဗံဆွမ်းနေပစ္စည်းလေးပါလူတော်ဖြင့်ကလေးနာယုတ်ဒီမြို့သမီးများဖွဲ့မူကုန်မြို့မှာသရာရှင်လက်ညံပြတန်းကဒိဋ္ဌာဆွမ်းနေပစ္စည်းလေးပါလူတော်လာစဉ်တလလျင်2သိန်း80နှစ်သိန်းရက်စီဖြင့်သရာရှင်လက်ညံပြတန်းကလူရန်စက်ကပူဇော်ကြခြင်းဖြစ်ပါတယ်။ဤဝိမရှင်ကုသိုလ်ရှင်ကြီးများနဲ့အတူ ယောဂယနိကနေပြီးဝန်လိုင်းဓမ္မသမေနာပူဇော်ကြကုန်သောအလုံးသောစေတော်မြို့တော်ပေါင်းတို့အားယနေ့ညာဘဲဥစ္စမြာကျေးဇူးဆောင်ကြပေးမိတရားတော်ကနေရနာဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်ခန္ဓာဝကသံယုတ်ပါဠိတော်သစ္စာသံယုတ်ပါဠိတော်ဓမ္မသင်္ကနီပါဠိတော်နှင့်မဟာသတိပဋ္ဌာနသောဝိသုဒ္ဓိမပါဠိအဋ္ဌကထာနှင့် ဣင်္ဂုတ္တရနိကေသဒုက္ခနိပတ်ဓမ္မဓမ္မသုံးနှင့်ဓမ္မပရပါဠိအထာရတို့ကိုရှေခံ၍ခြေသူဆဟောကြားအပ်သောအပြန်လန်းအမှတ်နှင့်တရားတော်ဤတရားတော်မြတ်ကြီးကိုနာယူမသားရင်မပြုတ်မီမှာတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုဏ်တော်ကိုအာယုံပြု၍ အလုံးမဲ့လောက်လေးတွေချီးပြီးနမောတသသုံးချိန်ဖြင့်ညီညာပြပြရှိခိုးပူဇော်ကရောလိုက်ကြပါဦးစုနမောတသဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓသာနမောတသဘဂဝါ ရှင်တော်မြတ်ဗုဒ္ဓကြီးတို့ရောကြာအရဟန္တတဆူကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီး၏ဉာဏ်တော်ကိုဥဒိတ်မှာထားပြီးဟောကြားနာယူမသားကြမှာဖြစ်လေသောကြောင့်ဆရာတော်ဘုရားရေးသားတိကုံးတော်မူခဲ့သောမူလနဗျာလင်္ကာဆောင်ပုဂ္ဂိုလ်ညီညာပြပြရုပ်ဘတ်ပူဇော်ပြီး တရားပွဲဆက်လိုက်ကြရအောင်မူလနဗျာသစ္စာနှစ်ခုလေးခုအလွာ
Minga Sanaba Deyago Miane Toma Asa Naya Mula Wadhuwane Kala Dombya Chiyana Se Ishidwego Alwajama Tise Adi Dandrama Lujandi Tadu Tadu อารมณ์เมลุชิริชาทังญาติโยมอิริยาบถเพียงสิทธิ์ชันนาดุไทยปิโหจันละตันต่อเตยธรรมเมียวอายุตวะสิมะตวะเปสละนายุมะตันหนึ่งจะบาบีอาลงโชคยะบองตรองนูญาติญาติจิมมาปิโลอะต่อ ธรรมะทั้งที่มูอิบัตนาออนไลน์ที่สาธรรมะทั้งทุกเดียววันนี้จะเรียนเนี่ยจะเสกคนเนี่ยมีเอาตัวนี้อาจารย์อยู่ได้ใส่เนี่ยชิงกับธรรมยามาฉันเอาเมื่อวันใดหลุดออกจากอาจารย์ได้สู้จิตรอชิมุสยาโรบยาจีอีอุบานิเดียกุขันยูยุย อีจังเดียร์มาชี้จากุนโตเสารอดังอารมณ์ชิมเมียมีอันเนี่ยเลวเลียมาชี้จากุนโตเสารอดังอารมณ์ชิมเมียดูยี่บงยี่แกยี่เมตตาเย่โอวาดะยิ่งดูคุลงยี่ตัวอนุสุนุยจิตรอยเช่ธรรมะเรื่องที่เสารอบยาจีโอวาดันเนี่ยอันยี่ยันเนี่ยยาวอุสุนุยจิตรอยเช่เบมีอภิญญาลันเดียรอมยาจิโก คนละธรรมะทำไมนับบุตรจากกงโตยี่รอนรอเสียรอดังอารมณ์ชิมยามยานเนี่ยดูเรื่องว่าท่านนั้นเหนื่อยเว้นติดขัดยินเสียลิมยาอับบาเว้นที่ท่านที่ดีกันนี่บิดยาธรรมะนับบุตรจากกงโตอารมณ์ตัวพยาธิกาพยามาจ้องตัวจ้องอามาอารมณ์ตัวลุ่มมามยานเนี่ยได้ยินดูได้ยินตามีว่าจิโกมโนมาสุรมิโรบังดูกา อุเทมยาจิตุสัพพิมิตยาธรรมยากุนาเลนานัยจาบาดีนาเลไดเลติไนจาบาดีติเลไดเลเบจินไนจาบาดีจินเลไดเลเบตุรกังโนอีนาเสติยาจินเสติยาอารุเสติยาดุดีทุกขะกันติชนิยาผิดเด เมื่อเลี้ยงอาจิตอัตถวันนี้เป็นบาดีลูกเดียร์มีอาชีพปนามะเมื่อเราอาจิตาเมื่อเราพัฒนาเพียงเช่นนี้จะมาทำงูสัตว์ดีเวพุ่นเลี้ยงบาร์เรอารมณ์เมื่อคุยจะมาเย็นสิฉันนั่งเช่นเฮริยานลงเองจีเลนตันชินยมีบิดองบิดอเช่นนี้วันนี้ก็บอกว่าวันนี้งานดีดีมาด้วยจงขันดานียาดี ตัวเองขันรักกันงั้นเราคงบาร์กับเบจีตัดทันรักกันแล้วเนี่ยมีวิวนิสัยขันยาเดแล้วเนี่ยเบจีโรคันรักกันกูเป็นนายนี่ก็ดูอันนายโยกามีตัวนิสัยขันยาเดโยกากับเบจีก็จิตตัวมาเบี้ยมาจอลว่ากันอารมณ์ จำมาฉันตาสวาพิ้นตาดนาพิ้นในจาวาสีที่นี่ตัวกองบังดูอาเยนีบ่าวเองเนี่ยได้ในจิตุสัพพิมิเบียนลันเดียรอมยาจีเนี่ยอารมณ์ตัวกองบังดูอาเปรย์ยังจิตุสัจฉิยาบาลีมเลยส่วนตัวกองรู้จันโนเยนี่ยศีนี่เรียลูกว่ากันเนี่ยเชิงใจเอง ขันได้เลนเซนได้ที่อะไรไม่เฮ้ยเราดีขันได้เลนได้นะช่องลุ่มยาริยาริกาโรอุณาดีทุกขาริเบ้ขันได้ลุยาริโรขันได้ตัวดียาริกาโรมูเชนเลอุยามันมันอาเชนเลนายามันมัดดีเชนเลที่ยามาบาเบ้เฮ้ยเราดีว่ากันเนี่ยเดี๋ยวเราตัวกันรู้จันโนทุเรียว่ามากองโตเลนช่องลี
มันโดนแรงจังเลยเฮ้ยเรามีมือเรียตัวใหญ่แรงจังเปลี่ยนโดนแรงหาเพียงแต่ภาษีจีนจูงอ่ะเฮ้ยเราต้องตัวเราหนูเส้นเราตุ้งรีเรียกเขาเนี่ยถูกกับเขาที่ช่วยยาพิเดอเลนก้าเลนเดก้าเลนล่าสุดเลยตัวเราหนูไม่เคยเล่นบอลชอบไปหรอกในวันขี้เรือผิวหนังสัวเสียวเล่นในมาดีจีนจูงอ่ะ เบียนแลนด์ยาร์ดมีจิโก้เนี่ยแต่งหน้าจิตุสบีเร่หรือชีวัยมาตัวกันนู้อารมณ์ไม่ยามีน้อเฮ้ยเราดีมาเชื่อเราตัวกันนู้เส้นเราเชื่อกันอเมริกามาขึ้นมาเลยฮอกเอ๋เฮ้ยเราโลกนี้มาเชื่อเรื่องอารมณ์ตัวตุ้งงั้นตัดด้วยนันดาฮะเฮ้ยยันนี้ยันนี้โชคจีเลยไหมส่วนลูกาลีมิโอเวชีอะเฮ้ยเราบิวโรรักกันเอาถ้าเรา เนี่ยมันยังมาชีเรลุงมิวบังตงไหมถ้าเราอเมริกาได้มาชีเรลุงมิวบังตงไหมถ้าเราอุรุกวัยได้มาชีเรลุงมิวบังตงไหมถ้าเราอาเซียนได้มาชีเรลุงมิวบังตงไหมโอ้ถ้าเราสิ่งต่างๆมาชีเรลุงมิวบังตงถ้าเราอเมริกาได้มาชีเรลุงมิวบังตงโอ้ได้ดีๆเนี่ยเป็นลูกเป็นคนจะไปเรื่องลุงมิวเรื่องคนจะคนนะ ภาษาญี่ปุ่นไม่สนิทภาษาไม่ต้องบอกถ้าเราคริสเตียนไม่ถ้าเราอิสลามไม่ถ้าเราฮินดูไม่ยันนี่ตัวอนุสัยโอ้ถ้าเราบูดาภาษาไม่ถ้าเราภาษาไม่เป็นเป็นลูกภาษาวันนี้อดีตที่เกิดเป็นกุญญาตัวเลยเป็นอันนี้ช่วยลูกาโรลีมิโอเวชีเดี๋ยวไอ้ลีมิโอมันนับเด็ดตมอตมาปรายนับปกูลารุงอะไรตัวก็มองเด็กก็ลางเกล้า เอ้าที่ว่านี่เปลี่ยนตัวไปส่วนตัวก็มองเด็กตัวเปลี่ยนเนี่ยปกูช่วงส่งปกูอีดีบอบยาลารุงอะไรตัวก็มองแล้วก็นี่ลากเอ้ยเปลี่ยนเลยเว้ยมองแล้วตัวเปลี่ยนนะเฮ้ยนั่นก็เนบันนี่จ้ะตัวมอสอดีปรายนับปกูลารุงอะไรตัวก็มองแล้วก็ลากเอ้ย เดี๋ยวมองแล้วที่อุดงเยลิซันไปดูเรื่องสุริยเบลีบ้าอาวุธตัวเดียร์ปิโลบิโรริบกัวมองแล้วก็นี่ลากเอ้ยเฮ้ยเราชี้เลยว่าเปลี่ยนเนี่ยขาจรอดตัวก็ตั้งวิกันยังยังขันไปดูลงนั่นมาทำมาได้ดีเก่งไปดูเล่นแล้วตัวเปลี่ยนเนี่ยปุ๊กเฮ้ยตัวเราช่วงเอ็ปิเม่เมียยาตัวตัวแต่เนี่ยเนาะเฮ้ยนั่นก็เนี่ยตัวมาจรอ สดที่จะมาปรายนับปกูลารุงอะไรตัวก็เล่นแล้วก็ลากเอ๋ยได้ไหมก็มุกตัวเรียนไม่ได้ตัวยันนั่นมาแต่ไม่เปลี่ยนเนี่ยขาจรตัวก็มองเด็ดตัวเปลี่ยนเนี่ยปกูเมียตัวเมียเด็กช่วงเนี่ยเปลี่ยนตัวปกูลารุงอะไรตัวก็เมียเจนเนี่ยสุดละก็คนเนี่ยกุดตัวเดียร์เนี่ยลากเอ๋ยได้แต่ไม่หูน้าส่ง ตัวเชื่อเราอมองนั่นตัวเปลี่ยนเนี่ยปกูเปลี่ยเฮ้ยนั่นก็เนี่ยเป็นลิมาจรสอดีสอดีปรายนับปกูลารุงอะไรตัวก็เล่นแล้วก็ลากเอ๋ยเฮ้ยเปลี่ยนเนี่ยก็จะตัวตุ้งรีดิวโตเล่นแล้วก็เปลี่ยนเนี่ยตุ้งรีอันดิเซนี่เป็นแล้วก็ตัวเด็กเล่นแล้วก็เล่นเนี่ยเล่นแล้วก็เปลี่ยนเนี่ยปกูเลยลารุงอะไรเมียเด็กเปลี่ยนตัวเราเลยเมียเด็ก เดี๋ยวเราพูดกันมีกูรอเราอุตส่าห์วิมานาเบลาอุตุเรียบยอมเสียงปรมาถาลุดายดีบอบยาอเมียส่งต่อลุดายดีลารุงอะไรได้ลินลังก์ลากเอ็ดเปลี่ยนเลเวตุก็ลินลังก์ตัวเปลี่ยนเนี่ยปกูบอบยาที่นี่จัตุรงค์นี่นี่ฮอบบี้ได้ที่เปลี่ยนแล้วเดียร์โอ้สระอุตส่าห์นู้เดียร์สัตย์หงเกะเกรงกันที่เดียร์โอ้ฮอบบี้ได้ไอ้ตรงนั้นปุ่นนั้นมีเนี่ย ที่นี่ห้องไม่สวยเนาะออนไลน์ก็รู้ดีไม่สิเลยก็มาไอ้เรื่องอะไรเหรอไอ้เราเดียวอุ้งนู้นเสียดายเสียดายนอกจากนี้บิดอ่ะเดียวก็ไล่ลาเรตัยมีหัวอะไรคุณรู้ตะลุงยันตะลุงยันสีบิดอ่ะมาตัวไหนมุ่งเป็นโมเดลบิดอ่ะกูเดียวมาบีมาเลยสู้เลยไอ้เรื่องที่ก็มาลาเรตัยมาสร้างหัวกระดาษสุดอ่ะที่เดียวบีมาบีมาเมื่อไหร่บีเอ็นจะไหนบีเอ็นเสียดายกับลูกพี่มาเลยไอ้เราห้องห้องเนี่ยไอ้เรา ท้าวเสี่ยวบุญนั่นสุดท้าวเสี่ยวโหดอะไรทีเดียวไม่รู้โหดอะไรเนาะคือตะลุงยันตะลุงยันเลยตัวนู้นเปลี่ยนเลยไปดูด่าเสียงแบบบีแต่ลุงเอเดเซนเนี่ยจะเอาตัวนู้นโหดอะไรทีเดียวเปลี่ยนหน้าจีอ่าได้ไรนั่นได้ไรนั่น
ဒီတော့ကူတာခုတော့စပိလျှော့ပြီးသွားနေရတာပေါ့နော်ဒီအွန်လိုင်းဆိုတော့မလွယ်ဘူးမလွယ်ဘူးတို့ဤဒီကဟောလိုက်တဲ့တန်တက်ကဟောတော့ဟောနေတာပဲဇက်တိုက်ဇက်တိုက်မြန်ပြောလို့တော့ဟိုကအတန်းကကြားလိုက်ပြီဆိုရင်လိုင်းကမကောင်းရင်ပို့တော့စူးစီးတယ်ဗျနော်ဒါမနေ့ကလည်းပဲဦးဇင်းတို့အွန်လိုင်းဟောဖို့စီစဉ်လေးဆွဲကြည့်တော့ရှင်ပြရုံနဲ့တန်တော့တခြားသူဖြစ်မှာနော်တဲ့ဒါကြောင့်မလို့လိုင်းကောင်
ဖြစ်မှဆိုရတယ်နော်အဲဒါကြောင့်မလို့သူတော်ကောင်းနှုတ်ဆွတော်ခုတရားဓမ္မနာယူတဲ့အခါမှာဒီကပြောလိုက်တဲ့ဓမ္မကထာလေးတွေပြောလိုက်တယ်ပြောလိုက်တယ်မှာစင်ញင်သုံးသပ်ပြပါငါအမောင်တဲ့သူရောက်နေတာအရေးမကြီးဘူးအလင်းလန်းသူပြန်နိုင်ဖို့အရေးကြီးတယ်ဒါရှိလိုက်တော့နံပါတ်1ပုဂ္ဂိုလ်ကလာတော့ကလည်းသူကအမောင်လန်းကလာခဲ့တာဒီအမောင်လန်းကလာခဲ့တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုသုံးသပ်လဲဆိုရင်အချင်းရာအာဃာတ၄မျိုးနဲ့ပြန်လဲသုံးသပ်တယ်ဒါရီအမောင်လန်းကလာခဲ့တဲ့ပုဂ္ဂိုလ်ဆိုတာကသူသည်နံပါတ်1မျိုးယိုစာတီနေကြတယ်ဒါနံပါတ်1နော်ဒီလိုရှိလိုက်တော့မျိုးစာတီကသူစင်းရဲမျိုးမှဖြစ်ရတာတို့ကျွန်မျိုးယိုမှဖြစ်ရတာတို့အဲ့ဒါသူများရဲ့ဆိုင်တဲ့ကျွံဘွားတွေမှာဖြစ်ရတာလို့တန်းနိုင်ငါးနိုင်ဘွားတွေနဲ့မုတ်ဆိုးဘွားနဲ့ရှင်လေတဲ့ဘွားတွေမှာသွားဖြစ်ရတာစားပြင်အမှန်တန်နှိမ့်ကြတာပေါ့ဗျာဒါကြောင့်မျိုးရိုးဇာတိအမှန်တန်မှနှိမ့်ကြတဲ့ပုံကိုယ်တွေပေါ့ဗျာနော်အဲနောက်ပြီးတော့နံပါတ်1ပါကြတော့ဂုံသိန်းနဲ့အမျိုးဂုံသိန်းဒါကြောင့်ရှိရတော့နံပါတ်1ပုံကိုယ်သူ့မှာကလည်းရှိလိုက်တဲ့အခါကျတော့မျိုးရိုးဇာတိနှိမ့်ကြတဲ့ပြင်မှာရုပ်အစင်းအင်္ဂါကလည်းမွေးချောက်တယ်ဒီလိုရှိတော့သူ့ရဲ့ရုပ်စင်းအင်္ဂါမင်းနာမမွေးချောက်တယ်မင်းနာမပြောမယ်ဆိုရင်ခြေလက်အင်္ဂါကမစုံဘူးခြေလက်အင်္ဂါစုံမြန်တော့လည်းပဲသာကမယ်နေအောင်ကကောက်ခြေတော့ကခွင်းစားကြီးသေးပြင်းခန္ဓာကတစ်ခါကြည့်လို့မှနောက်တစ်ခါပြန်မကြည့်ချင်တဲ့ရုပ်တယ်ဘယ်လိုဥပ္ပိသံပတ္တိသူ့မှာကမပြည့်စုံဥပ္ပိနဲ့ပတ်သက်လို့လည်းပဲရုပ်စင်းအင်္ဂါအင်မတန်ညံဖြစ်တဲ့ပုံကိုယ်လည်းသွားဖြစ်ရတယ်အဲနောက်တစ်ခါနံပါတ်1ကျတော့နံပါတ်3မှာကျတော့အချင်းအာဃာတဲမှာအဲ့ပုဂ္ဂိုလ်ကစီးစိန်ဥစ္စာအပြင်လေညံဖြစ်နေအမျိုးစီးစိန်ဂုံသိန်းရုပ်စင်းအဲ့တော့စီးစိန်ဥစ္စာတွေကလည်းအမှန်ညံဖြစ်နေရှားရဖွေရတာသူ့မှာမလွယ်ဘူးတခါတခါတနေ့လို့လို့တနေ့စားရဖို့ဝမ်းဝါဖို့တောင်မလွယ်တဲ့ဘဝကိုဖျက်သန်းနေရတာဒါမျိုးလူတွေလောကမှာတုန်နေတင်းတော့သူတို့ကောင်းလို့ကိုမကစားနိုင်တယ်သွားနိုင်တယ်တောင်းနိုင်တယ်နေနိုင်တယ်ထိုင်နိုင်တယ်အဲ့တော့မိမိကလှုပ်ရှားနိုင်တယ်ဒီလောက်ဒီပြည့်ပြည့်စုံစုံဖြစ်တာတော့ဘုရားရဲ့ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကတခါပြောဥလာဥတို့ခင်ဗျားတို့ကပြောကျင်သေးတာဒီလိုတို့ကနေဖို့ညသာတဲ့ရှားရသေးတယ်ဖွေရသေးတယ်လှုပ်ရှားသေးတယ်တဲ့ခင်ဗျားတို့ရှိတဲ့စီစဉ်ဥစ္စာကိုပုံများတယ်ပုံပြီးတော့အဲ့ဒါတတ်တန်းနဲ့တွက်ကြည့်ရက်နဲ့တွက်ကြည့်ကောင်းအောင်သုံးများခင်ဗျားတို့ရွှေတောင်ချထားလို့ရသေးတယ်ဆိုသုံးတာနော်အဲဒါကြီးမလဲပဲသူတော်ကောင်းတွေတဏှစီယာမနေတာဖွေးရှာဆက်ရမည်ဆိုတဲ့အတိုင်းပဲအဲတော့ဝမ်းနဲ့မှကိနေတဲ့ဒီတဏှတရားကရှာလို့မဝနိုင်စမ်းငယ်တော့ငတ်တိုင်းတောက်လေတောက်လေတောက်လေငတ်မပြေအဝိဇ္ဇာကဖုံးလိုက်တဏှကချော့လိုက်နဲ့အဲတော့ဒီခန္ဓာဝိညာဉ်ရှာရဖွေးလိုက်ရတာလှုပ်ရှားလိုက်ရတာဘဝတန်ត្រာမှာအာရှာလိုက်တဲ့ဟဲ့လှုပ်ရှားလိုက်ရင်ဟဲ့အဲဒါကြောင့်ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားရေခင်ဗျားတို့နိသင်ရက်ဆက်ရှာနေတဲ့ပစ္စည်းဥစ္စာတွေကိုယ်မှာရှိတဲ့ပစ္စည်းဥစ္စာတွေအလုံးပုံမယ်ဗျာတဲ့အဲ့တော့ပြောမယ်ဆိုရင်တတ်တတ်နဲ့တွက်ကြည့်မယ်ဗျာတဲ့ခင်ဗျားတို့အဲ့ဒီသင်မဲ့ရက်ထီတွက်တာတော့မှစီစဉ်ဥစ္စာတကယ်တော့မကုံနိုင်သေးပါဘူးဆိုပြီးပြောပြတာနော်အဲဒါကြောင့်မလို့ခင်ဗျားတို့ရုံးမှန်မဖွဲလိုက်ပါနဲ့ဗျာတဲ့ကိုကရှာဖွေလှူရှာရုံးကန်ပြီးတော့အစမ်းနိုင်တော့နိုင်ပြည့်ပြည့်စုံစုံရှိရတဲ့နဲ့မှအရိယဓမ္မမြတ်သောဓမ္မအလင်းလန်းကိုမရှာဖွေလို့ရတော့ကိုယ်လောက်ရှုံးနေလို့လောကမှာရှိမှာမဟုတ်တော့ဘူးဒါဆိုတော့မိန်တာနော်အဲဒါကြောင့်မလို့သရောင်းတို့ဟိုမှာရှိလိုက်တော့နံပါတ်1ပုဂ္ဂိုလ်အမောင်ကလာတဲ့ပုဂ္ဂိုလ်ကအစုမကစီးစေဥစ္စာကလည်းညံဖြင်းတယ်နောက်ပြီးတော့ယောဂဗျာကလည်းထူပြောတာနေဆက်လိုက်တာယောဂပြီးတယ်ခန္ဓာကိုယ်ထဲမှာပေါ်လာတဲ့ကာယကဒုက္ခခန္ဓာကိုယ်ရဲ့ပင်မညင်းဆိုတဲ့ဒုက္ခတွေကယောဂာမျိုးစုံကလည်းနှိစက်လိုက်တာဒီဘက်ကဆိုရင်96ပါးတောင်ကျော်သွားပြီ
အဲ့ဒါဦးဇင်းတို့အခုလက်တော်ဖြစ်နေတဲ့ဒီကိုပဲယောဂတော်မှာမျိုးဝဲတွေကနဲတာမဟုတ်ဘူးနော်တော်သေးတာဒါအခုတော်လေးရက်သွားလို့နော်အဲ့ဒါကြောင့်မလို့တိလာနဲ့ယောဂကျွဲတယ်ဆိုတာနားပြောတာပဲနော်တိလာတရားတွေနဲလာရင်ယောဂကြီးကျွဲလာမှာပဲဒါနနဲ့ရင်မွဲမှာပဲဒါနအားနဲ့တဲ့ဘုရားဖြစ်လျာဘဝမှာရှာပါမယ်မွဲမယ်ဒါနောက်တော့ဘုန်းတော်ဦးဇင်းတို့ကြည့်လိုက်တော့သူများအသက်ကိုတတ်တဲ့ဘု
6မှာပဲဒါတွေကလောကကြီးမှာဖြစ်တာကအလိုလိုမဟုတ်ဘူးအကြောင်းကျိုးတယ်အဲ့တော့ရှိလိုက်တော့ဘာနာဤဘာနာသူသက်ကိုသက်ချင်းမှာရှောင်ခြင်းတဲ့ပုဂ္ဂိုလ်ကတတန်းရှိရှိနေရတာပေါ့အဲ့တော့ရှိလိုက်တော့အခါကျတော့တတန်းရှိရှိနေတဲ့ပြင်မှာအနာရောဂါလည်းကင်းတော့ပေါ့ဗျာဒါနဲ့နောက်တစ်ခါသရတရားပြည့်စုံတဲ့ပုဂ္ဂိုလ်ကဖြစ်လျက်ပေါ်မှာရုပ်အစင်းအင်ကချောမောလှပတာပေါ့သရရဲ့တတိကိုဗျာနော်သရရဲ့တတိကြည်လင်ရင်းဆိုတဲ့သရတရားတွေဘယ်နောက်တခါသူတော်ကတော့ဥစ္စနုရဲ့တန်တန်မှာလူမှုတမ်းမှုပေးမှုကမ်းမှုဒါနတွေသိမြားတဲ့ပုဂ္ဂိုလ်တော့ဖြစ်လျက်ပေါ်မှာဘယ်ဘောရောသူချမ်းသာတာပဲတိလာတရားအကောင်းတဲ့ပုဂ္ဂိုလ်ကချမ်းမာရေးကောင်းမှာတတန်းစီနေရမှာဒါကြောင့်လောကကြီးမှာဖြစ်တည်တဲ့အရာမှန်သမျှအလိုလိုမဟုတ်အကြောင်းကျိုးပဲဒါကြောင့်သူတော်ကတော့ကိုဒါလေးတွေစင်ရင်ပေးအဲ့တော့ဆင်းရင်ပြောလှုပ်တဲ့လှုပ်တိုက်တဲ့အလုပ်လေးတွေကိုကိုကလှုပ်တဲ့ခါကျတော့လမ်းချောင်းမှန်ကိုရောက်တာပေါ့အဲ့တော့ဒီလိုမှမဟုတ်ဘူးဆိုရင်သူတော်ကတော့ဟိုမှာရှိလေအမတ်တေဓမ္မခရာမှာပြောခဲ့တဲ့စုံဒဒါတော့စုံဒရဲ့ဘဝဖြစ်တည်မှုဟာဘလောက်တောင်ဆိုးရလဲဆိုရင်စုံဒကြီးဟာဘာသာရေးအဖြစ်ကြည့်မယ်ဆိုရင်လေဘာသာတရားကသူ့မှာကဖျားကြောင်းကန်နေတာနှီးနေတာဒီစုံလိုက်ရဗုဒ္ဓဘာသာကိုသူစိတ်မှန်သာဘူးဘုရားရှင်ကိုရောမကြီးတရားဓမ္မတွေဟောနေတယ်ဗုဒ္ဓတရားဓမ္မတွေဟောနေတယ်အဲ့တော့ဟောနေပြီမဲ့တရားဓမ္မသူနဲ့မဆိုင်ဘူးဘုရားရှင်ကိုရောမကြီးဘုံတော်နန္ဒကံတော်နန္ဒညံတော်နန္ဒတကောတော်နန္ဒပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမကြီးလောကလည်းမှာပွင့်ပြီးတော့ဗုဒ္ဓဘုရားရှင်ကိုရောမကြီးသစ္စာလေးချက်သဘောနဲ့ဆိုတဲ့တရားဓမ္မတွေဟောနေပြီဓာတိဒုက္ခသစ္စာဓာတိသမုဒယသစ္စာဓာတိနိရောဓသစ္စာဓာတိမဂ္ဂသစ္စာပြည့်ပြည့်သမျှသင်္ခါရဒုက္ခသစ္စာမံပြည့်ပြည့်မှုတွင်ငါကောင်းတင်ခင်မင်းသမုဒယမံရှုံနံအလုံးပြည့်ပြည့်သုံးချုပ်ဆုံးနိဗ္ဗာန်မံချုပ်ဆုံးမှုတွင်ဉာဏ်သဝင်သိမြင်မှုမံဘုရားဗျာရှင်ကိုရောမကြီးရာဇချုပ်ပြီးဟိုးဘုရားတရားဟောနေတာကစုံနာအိမ်နဲ့ဆိုရင်ခြံစည်းိုးပဲခြာတာဘုရားရှင်ကိုရမကြီးရဲ့အကြောင်းတော်မှာတရားဓမ္မတွေဟောလို့ခန္ဓာကိုယ်ရဲ့ဒုက္ခနားရခြင်းနဲ့ကြိုက်တဲ့ခရေအောင်းနေရတဲ့ရန်နေမှုတွေစကနေခနေမောင်းနေခြင်းနဲ့ခန္ဓာကိုယ်တွေကပေါ်လာတဲ့ဓမ္မလေးတွေကဘယ်ဓမ္မလေးပဲပေါ်လာပေါ်လာနားရပေါ်လာရင်လည်းဒုက္ခသစ္စာကျင်နာပေါ်လာရင်လည်းဒုက္ခသစ္စာအောင်းနာပေါ်လာရင်လည်းဒုက္ခသစ္စာပေါ်လာတဲ့ဓမ္မလေးတွေကဘယ်ဓမ္မလေးပဲပေါ်လာပေါ်လာဒုက္ခသစ္စာပဲ။ဘာကြောင့်ဒုက္ခသစ္စာလို့ပြောတာလဲဖြစ်ပြီးပြည့်နေလို့ဒါလေးသိရမယ်နော်။အဲကြောင့်ဖြစ်ပြက်ကဒုက္ခသစ္စာပဲ။ဒါကြောင့်မလို့သစ္စာနိဗ္ဗာန်ကကြည့်တော့မြင်စိတ်ကလည်းဒုက္ခသစ္စာပဲ၊ကြားစိတ်ကလည်းဒုက္ခသစ္စာပဲ။ဟာနန္ဒိမွေးစိဒီခဏဘယ်ဓမ္မလေးတွေပဲပေါ်လာပေါ်လာဒုက္ခသစ္စာပဲ။ဘာကြောင့်ဖြစ်ပြီးပြည့်နေလို့။ဒါကိုကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကတော့တရားရဥလာဘူးလို့ဗျာတဲ့ခင်ဗျားတို့ဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတာဒုက္ခပေါ့ဗျာအဲ့တော့ပေါ်လီသမ ्या ဓမ္မလေးတွေကဘာကြောင့်ဒုက္ခလဲဖြစ်ပြီးပြတ်နေလို့ဖြစ်ပြတ်သမ ्या သင်္ခါရဒုက္ခသစ္စာမဲ့အဲခုလိုတရားလေးနားလည်နေဒီမှာရှင်မောင်မန္တန်ရဲ့ဖွားများအလုံးစုံသူတော်ကောင်းများအဲ့တော့ online ကနေတရားဓမ္မနားဖို့သူတော်ကောင်းများတရားလေးနားလည်နေခန္ဓာကိုယ်တွေကအစစ်ခနဲ့ရေခနဲ့မောင်းခနဲ့ခြင်းခနဲ့အောင်းခနဲ့ပုခနဲ့ကဲခနဲ့ဟုတ်ဗေဒမာလေးပဲပေါ်လာပေါ်လာဒုက္ခသစ္စာပေါ်ခန္ဓာကိုပေါ်လေသမျှဒုက္ခသစ္စာပဲဒုက္ခသာဒုက္ခသစ္စာယင်ဒုက္ခသာဒုက္ခသစ္စာယိပိလနတောကိညာတ္တဝကိုညာတမပံအမြေနှိမ့်ဆက်တတ်တဲ့သဘောတည်း၎င်းခန္ဓာကိုယ်တွေကပေါ်လာတာကတော့ဘုရားဘာသာတရားနာမမဟုတ်ဘူးနော်အဲ့တော့ဘုရားဘာသာမှာနှိမ့်ဆက်တာမဟုတ်ခရစ်ယာန်လည်းနှိမ့်ဆက်ခံရတာပဲအစ္စလာမ်လည်းနှိမ့်ဆက်ခံရတာပဲဂျိမာမီတွေလည်းနှိမ့်ဆက်ခံရတာပဲဘာသာမဲ့လည်းနှိမ့်ဆက်ခံရတာပဲ။ဘာကြောင့်လဲခန္ဓာရှိလို့လေ
နှိစ္စခံရတဲ့ခန္ဓာတော့ဒုက္ခသစ္စာပဲနှိစ္စပြန်ပြီးလို့သိနေတာကမဂ္ဂသစ္စာပဲဒီမှာယနေ့မှာငြင်းရတာကတမုရိယသစ္စာသိတာပဲတမုရိယတို့ရွှေရသိညာငြင်းရတာကနိရောဓသစ္စာပဲဟာသူတို့အောင်လို့တထေးလေးနှိစ္စခံရမှာပဲသူစင်းရဲ့လေနှိစ္စခံရမှာပဲယနေ့တရားဟောနေတဲ့ဦးဇင်းတို့လေနှိစ္စခံနေရမှာတရားနာနေတဲ့သူတို့အောင်လို့လေနှိစ္စခံနေရ ဘာရှိလို့လဲခန္ဓာရှိလို့ဒါကြောင့်သစ္စာတရားဆိုတာကဘာသာဝင်တိုင်းနဲ့သက်ဆိုင်တဲ့တရားဗုဒ္ဓဘာသာတူတဲ့နာမတရားမဟုတ်တော့ခရစ်ယာန်လည်းနာလို့ရတယ်အစ္စလာမ်လည်းနာလို့ရတယ်ဂျိမ်းမာမီတဲ့ဟိန္ဒူလည်းနာလို့ရတယ်ဘာသာမဲ့လည်းနာလို့ရတယ်ဘာကြောင့်လဲဆိုတော့အောင်းလို့ဘုရားဘာသာလည်းခန္ဓာပဲလေအစ္စလာမ်လည်းခန္ဓာနဲ့ပဲလေ ခရစ်ယာန်လက်ခန္ဓာနဲ့ပဲဦးအစ္စလာမ်ကငါတို့အစ္စလာမ်ဘာသာဝင်တို့နဲ့မဆိုင်ဘူးမှတ်သွားမလုံနဲ့သူတို့ခန္ဓာရှိနေစက်ခန္ဓာပဲလေကဲကြည့်လိုက်လေတော့မနာမကျင်မကြိုက်မခဲတဲ့နေ့မရှိပါဘူးခန္ဓာရလာကြတဲ့ခန္ဓာကိုယ်ကဟိုနာကရေခနဲ့ဒီနာကမောကနဲ့ခေါင်းကိုက်လိုက်ရမလားဖိုင်နာလိုက်ရမလားကိုကြောအောင်လိုက်ရမလားခါနာလိုက်ရမလား ဟာချက်တော့ကျင်လိုက်ရမလားဒုက္ခလိုက်ရမလားဟိုးကြည်စမ်းသူတို့အောင်းနေခန္ဓာကအနာမပြတဲ့ခြင်းလို့မရှိဘူးဒါတော့ဒီခန္ဓာရလေသမ ्య ကတော့သူတို့အောင်းနှိစ္စခံနေရမှာပဲဒါနှိစ္စခံရတဲ့ခန္ဓာကြီးဟာဒုက္ခသစ္စာပဲအဲ့ဒါနှိစ္စပြန်ပြီလို့သိနေတာကမဂ္ဂသစ္စာနာလီပေါ်လိုက်လည်းနှိစ္စပြန်ပြီ ကျန်တာလေးပေါ်လိုက်လည်းနေစက်ပြန်ပြီအောင်းတာလေးပေါ်လိုက်လည်းနေစက်ပြန်ပြီဘူရာလေးပေါ်လိုက်လည်းနေစက်ပြန်ပြီတရားနာနေနေအိတ်ချင်သေးလေးပေါ်လိုက်ရင်လည်းနေစက်ပြန်ပြီငိုက်တော့မပြစ်လိုက်နဲ့နော်ဟာနော်ဟိုတနေ့ကုန်ဆိုတော့မလွယ်ဘူးလေသတော်တော်နော်လှုပ်ရှားတဲ့ယုံကန်နဲ့သွားရလားတဲ့ဟာတနေ့ကုန်ဒီခန္ဓာကိုယ်ကြီးခိုင်းထားမှာတော့ပုံမှာပဲဒါတရားနာနေနေနော် ငါတို့ကတော့အွန်လိုင်းနားနေတာဖုန်းကြီးမသိဘူးတော့အဲမလုပ်လိုက်နဲ့မသူတော်ကြီးရလန့်ကြည့်နေမှာနော်ကြည်စမ်းတရားကိုကြီးရှိမှာဖုန်းကြီးနဲ့ဖွင့်ပြီးငားနေတာမပြည့်စင်နဲ့နော်တရားကိုကြီးတော့ဖွင့်တော့ဖွင့်နေတာရှိကငားနေတာနော်အဲဒါမပြည့်စင်နဲ့သူတော်အောင်လေးစိတ်ပါရင်မိမိရဲ့အိယာရိတ်တာပါပဲအဲ့တော့ဒီခန္ဓာကိုယ်ကြီးကသူတော်အောင်လို့ဆိုတော့ကမ္မထမ်းကြောင်းကြီးနော်ကမ္မထမ်းကြောင်းကြီး
Hello, man. Dia suri desa, dema desa diri ko. Humaji bora biasa nga. Dia demari ho. Cita cita milo. Tunggal desa, demuria desa, nirora desa, maga desa suri. Desa lice, tawonna ko biasa ngurau maji. Ho, bini bini men. Sunda garo. Paya punna tu nem saim. Kehaji. Paya punna tu ne ram saim ano. Sunai aja ni, biemana Google dah tu, aib biemana juga tu mama sih. Jangan diri saya ini macam tu, biarkan aja tu, tu merah le melu biamu. Tapi yang saya biar, biar le dekat, siapa diri saya ini mah, pura nak kita baru zira kita gamlaru, wala garam mara, time itu tu saya ni tu sijala. Hello diri siapa, pada dia wu siapa ini di aman dia ni kah, biar mampu ni kah, pura kola halas tu, pokai lo. Bayar bayar le, bayar temen le, bayar pun nalar siaga lah, ubi ya, no? Kalau di sana iya le, ini bahasa itu semua dah ahu tu, bahasa itu semua dah ahu. Ha, ini macam orang Rusia ni jual lah, tu semua dah ahu, tu semua dah lah bahasa lo le, tu ni si, kalau tu ya loga, wamui me, wadah me, kalau wasui le tu akang bau ni lagi kira, tinggi ni. Sona, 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 no? Ada wakam mali nama tu nguiji ni wakamu sabane lay lera. Siwai, siwai ya. Nguiji ni lay biro wera suhi ni tu baga shuma sulule. Ngaru niya igawa dana usudi. Sona ya wane makini ya dana ya tatika. Pelau dong tu ko nisa lai le sura kajero sunai. Hello di tanah dia kat tu ko ingu mani nau syawui kain ya. Oi daga phone ya. Hello di tanah cila dia kajero. Oh di tanah di miri suri miu di tanah diwai.
Di mida tu dia saya buat dia sunai syafu ya dah. Elok je dia dah kajing ni gue mendan lu dia wapau salu tu. Sabahan ni lagi dia lera. Lera sunah. Elok je dia kata tu kat tu yang ni dia sedih. Tidak tidak mi di mida tu saya bu. Tadi ya udah je juga jaga dah be. Pada isi muda bu. Tengah rasa ni ada insya Allah dua lah. Semua dah. Ada tu ni yang lalu ni lalu kan. Wah, apa tu bu ya tu apa tu cuci ni lah. Wah, mulai lalu dari mana? Dari mana? Longer lekukan ni kat dia, uzin kat semua memang dua hal. Ada dua hal ni kat dia. Pilih pilih uzin. Melalui dia kat lah show dia lalu sih lah, siapa yang ada? Tiada nak beri dia sama dua lalu pada dia. Rana no, oh, naya mungkin tu, udama yang lain senai memang tuah mahup ya no. Hela biasa guru maji loga lema pun lade sura lebe turu kan mungkin tu, udama sura tinjan dadi. Pura kat dize cendu, biasa no pun no boyu, hobo nyong jam ya dia jau, ika kudo aku tu ne turu bermuati jaya, miala cidure. Paya loga lima pun lalu, dagar aku tu be, dagar aku tu be, dagar lalu dene lalu be, dagar am lalu dene lalu be, dari tiga ni ada. Paya sih nama pun boleh, luro mia segang dale, ika aku tu ni duduk bawa mati jah, mia la abis dua. Paya lah loga lima mak, pun lalu susun drone abis dene ni aman oh. Hera abidin ni ya madrono paya pun ada makuk ni tu ni se tuan la lusia yunga ni dah jis sembiro loba sembiro doda mati la don moha ni lain ni dah drono abie kendo ni jensura share puraga mada bidu badan puda daran datengo anagula sa gamanda ida mengala mudaman mengala tu doi no alin de mengala dia rojo teni tebani jitu sabi bau me. Hello, sila jo. Anakula sahaja mana, mimi ya lode loha. Mimi aku berlucu lucu, mimi aku tadi mimi aku cuma sengsor sengsor. Anakula sahaja mana, apik kendo lode apa pun lode biar, no. Hello, sunai ni lah ini, panadi batakan ni culon ni lah. Dah apik kendo lode mau dah tu mesti siap, mesti dah kah, hoisa. Hello, sunai ni lalu nara macam sila dia kahjero, tenaga mencolu. Oidaga pung tenaga cok, oida silo tebakan tenaga silo tebakan, sauna ha saunlongu kani dah. Kaji mana mulai nane, sebar orang tan dua le, buat bau sa lai syabi le, sauna. Hello diwa di gule tu jua terasilo wa di jua mau, diwa gu atna tu anglo jua ni dah. Sena sena no. Era adalah dua orang tu jual tu terasi lo di, wakili bawa sihir nasi lo mau, adalah dua yang mian mian yang sama. Era adalah dua lah bisuye, tu mida tu dua, si kong kong yang, keji, sonda, pelaut orang melayu dia larung ale amai teh, tu jalan ni ale amai teh be, amangala. Among you are to asha to le te yao te Larung among langa lagere piene kamale sona iha Tu ye lanyi ya maung niya sura dumati u Palau dong piene lai tale sura waiza tanche Namanda goyantanara bova godi napenya yadi waiza niwaranana Namanda gata yoma Tayo miyashin kuro mejiga durono damaya sawo shafu ipidwara no Hello, di wajah dengannya dengannya, tapi biar ni wajah dengan dengannya. Tapi yang melalui wajah dia dengan dia dia pun ada tu orang tu. Amau aman dia, amau mau dia, lemah biru, bawa tanda ramah, bawa kerja bawa dia, mihai dia. Hello, sana wabau salio, ni dengan cuit eh, ni dengan cuit eh. Hello, cuit ni lecik malah tu loba saja. Hello, di waktu ye itu cici cini lah, cilu mau tu nta, ada hadu yang yang sabu. Kerja, terihan no, ada uang mui cia mui, ada ciri orang tangga terlisan ni mui, ah, pelawat yang cakap siapa kau ni,
ရှာရတော့တယောက်တည်းစားတော့တယ်ဘုန်းကြီးခံရတော့လေတယောက်သေးပါပဲဗျာစဉ်းစားနော်သူတို့အောင်လို့နော်လောကကြီးမှာဒါတွေဒုနဲ့တည်းအများကြီးရှိတယ်သူတို့အောင်လို့ဘာနာလီဘာဒဝေရမနေသင်္ကာဝရံတမာရိယာမိဘုရားကသူများတကူမတတ်နဲ့ကွာရှောင်ကျင်နဲ့စုံနာကတော့နေတိုင်းသက်လိုက်တာဝတ်တယ် အဲ့ဒါလည်းပြီးတော့သူကသူများစီကဝယ်ရင်လည်းဈေးကနေဝယ်သည်။ရောင်းရင်သူကအမြတ်များမနဲ့ရောင်းတာ။ဒီဝက်ကိုနေတိုင်းကျွေးမွေးနေရတယ်သူအပြည့်။အဲ့ဒါကျွေးမွေးပြီးတော့အသားတွင်းတိုးရံမှသူကရဲရဲဆက်ဆက်ဘယ်လောက်တောင်လှုပ်လဲဆိုရင်အဲ့ဒါကကြည့်တဲ့အခါကျစုံနာကြီးဟာအဲ့ဒါလေးချောင်းတောက်တင်နဲ့ထောက်ပြီးတော့အဲ့ဒီမှာဝက်ကိုပြောမယ်။မအိမ်မှာဝက်ကိုမသက်ခင်ကရိုက်တာ။အဲ့ဒါတဘုံ
ိုင်းလိုက်ပေါ့တယ်လေအသားတူအောင်လို့ရိုက်တာကြီးစံသူတော်ကောင်းတွေဘလောက်တောင်ရက်ဆက်လဲဆိုရင်လောကကြီးမှာအရင်ကြီးဆုံးပုဂ္ဂိုလ်ကလည်းလူလို့ပြောသလိုအရာကြီးဆိုင်ဆုံးပုဂ္ဂိုလ်ကလည်းလူဖြစ်သွားနိုင်တယ်ရှင်ကြီးတဲ့ထဲမှာပါပါသည်ကာယကံဖြင့်ယဉ်ကျေးရမယ်ဝစီကံဖြင့်ယဉ်ကျေးရမယ်မနောကံဖြင့်ယဉ်ကျေးနိုင်အောင်ကြိုးစားပါစုံနာလေးမနမိုးလင်းကျန်းလိုက်တဲ့မနောကငါဒီနေ့ဝတ်သက်မယ်အဲ့ဒါကသူ့အိမ်မှာဟိုးဆိုပြောပြီးတော့ဟိုဘက်ဝက်ကန်ဒီဘက်ယူဝန်ယူခဲ့တယ်။နောက်သူ့ကိုယ်တိုင်မဲ့တဘုံဘုံရိုက်နေတာကာယကံကြမ်းတက်လိုက်တာ။ဒါအကုသို့အမှုတွေပဲလို့သူမသိဘူးမသိတာကအဝိဇ္ဇာ။အဲ့ဒါမသိဘဲနဲ့ပျော်နေတာ။အကုသို့တရားနဲ့ဘယ်လိုပျော်လဲဆိုရင်တချို့ကကျမတို့ကအဲ့ကြံတဲ့လုပ်ငန်းလေးပြောင်းလုပ်တယ်အဆင်မပြေဘူး။ကျွန်တော်တို့ကသူများအသက်ကိုမတတ်ဖ ೇನೆ ရောင်ရည်ဝတ်တာလေးလိုက်လို့တာအဆင်မပြေဘူးဝတ်တယ်မှအဆင်ပြေတာစဉ်းစားနော်အဲ့ဒါစဉ်းစားသူတော်အောင်နော်အဲ့တော့ရှိလိုက်တော့အကုသိုလ်တွေကိုအကျိုးပေးတော့ရှုပ်ပြောကြသေးတယ်မလေးတဲ့ကျမတို့ကအကုသိုလ်နဲ့မှအကျိုးပေးတာမဟန်လေဝတာမြန်တာမှလာလာလာအဲ့ဒါကျွန်တော်တို့ကအကုသိုလ်တွေမှအကျိုးပေးတာသူတော်ကောင်းတွေဘလောက်လိုက်ပါမရူဝမညတိပါလောမရူဝမညတိပါလောမကောင်းမှုဟာအကျိုးမပေးသမျှကာလပလုံပြားစကားလိုချုံမင်းနေမယ်ဓမ္မပရမအဲ့တော့ဒီအကုသို့ကံတွေကကိုယ့်ကိုအကျိုးမပေးဘူးဆိုရင်ပြားရည်လိုပဲချုံမင်းနေမှာသူများသက်ကိုတရင်နဲ့ပြောနေတာသူများဥစ္စာကိုခိုးရင်းနဲ့ပြောနေတာသူတော်ဘာသားများပြမဆော်ဟာရင်းနဲ့ပြောနေတာလိန်ရင်းညာရင်ကောက်ရင်းကျေနေပြောနေတာမူရသေးတာတည်ရသေးရဲ့ဘိမင်းကစော်ရာမစေးကြောက်တောက်သုံးရှူရှိုင်ရင်းနဲ့ပြောနေတာဒုတိယဆယ်ပါးနဲ့ပြောနေတာကာယဒုစရိုက်ငါးပါးဒီလာနဲ့မှာပါပြီသားဗန္နရိပါဒအရိဏဒါနကာမေတုမိစ္ဆာစာရဒီရီကာယဒုစရိုက်ဒုစရိုက်ဆိုတာကြမ်းတမ်းတာဒုစရိုက်ဒုတာစီကတရားမှာဝင်မလေးဘူးခိုးရမှာဝင်မလေးဘူးအဲ့ဒါသူတော်ကြီးဘယ်လန်းကိုသွားလဲအမောင်လန်းကိုသွားနေတဲ့ပုဂ္ဂိုလ်အဲ့ဒါတချို့ကပြောကြတယ်ရှင်မြတ်ဒီလိုဈေးရောင်းရင်းနဲ့အလေးခွင့်ရင်တော့အဒိဏဒါနကံထိုက်လာဗျာမှတ်လားလားအဲ့ဒါပြပြဝဝကြီးထိုက်တာပေါ့ဗျာနော်စဉ်းစားသူတော်နော်အဲ့ဒါကုပ္ပစီနဲ့ကိုယ့်အကုန်တချို့ဒုက္ခရောက်နေကြတာတရားမှာဝင်မလေးဘူးခိုးရမှာဝင်လို့သူတို့ကသားမရပြင်မှာစော်ကားမှာဝင်မလေးဘူးတကယ်အဲ့ဒီပုဂ္ဂိုလ်ကဘာလဲအမောင်လန်းသို့သွားနေတဲ့ပုဂ္ဂိုလ်တွေမုသာဝါဒပိသုနာဝါစာဘရုဏဝါဒသမ္မပလဗမုသာဝါဒကျန်လိုက်တာနှုတ်ထွက်တွေကလည်းပညာရှိအတိုင်းဝန်းနားထောင်လို့မရအောင်ရှင်ဒီဖြစ်တည်နေတဲ့လောကကြီးမှာအများကြီးကြုံနေရတာအဲ့တော့ကျန်းတန်းလိုက်တာနှုတ်ထွက်တွေကလည်းပဲတရားဥစဉ်တို့ကျေးဇူးတော်ရှင်ဆရာတော်ဗျာအမြဲတမ်းမိတ်နေမောတိတ်ခတရားဟောတဲ့အခါမှာလည်းပဲဗုဒ္ဓရဲ့ပါဠိစာပေလည်းလက်မလွတ်နဲ့ကွယ်တဲ့ဆရာတော်ကြီးရဲ့ဥပနိဒိယလည်းပါပါသေးကွယ်ဘုန်းတို့ရှိရလည်းဟောပြထားတာပဲနောက်ရင်မြက်ွက်ထဲမှာဖြစ်စဉ်တွေကိုပြောဖို့လည်းမမေ့နဲ့တော့ဆရာ
me yakwa re ga phit sin ni pyo ma thulo a ti ma de anarabin tari ji kaung ya lou ye kaung ya nat pi so twa de he song na yi wat de tat pi ngaye twa de he a laung ne thulo me ya de bu de sa lo phya ga no a laung ne me ya de bu de me yakwa re sin na de mya sin pi he khe chi tu taw yakwa de ma ne ne lo sin lai ja aw lo ye ne phit ni de lo ga yi မူတာဝါဒဝစီတူစီရိုက်ပြောလိုက်တာမုံမှန်တာလေအဲ့တော့မူတာဝါဒမုံမှန်တော်စကားတွေပြောနေတယ်အဲ့တော့လူမှုကွန်ရက်မှာလည်းရေးကြတယ်ပြောကြတယ်ဆိုကြတယ်ဟိုးစုံနေတာပဲဒါတွေအများကြီးတွေ့ရတယ်နော်ပိသုနာဝါစာချောပြစ်ဂုံတိုက်တာတယောက်နဲ့တယောက်ရှစ်ပြက်စီတာအဲ့တော့မိသားစုချင်းချင်းကွဲသေးတာဆွေမျိုးချင်း क्वे သေးတာတန်ဃာချင်းချင်း क्वे သေးတာအဲ့တော့တန်ဃာနဲ့တခါတခါမှ क्वे သေးတာချိုးပစ်ခုံတိုက်တာလေပြည်သူနာဝါစာဘလောက်ချောက်เสียကောင်းလေသူတော်ကောင်းတွေဒါမှလည်းပဲဩငါချိုးပစ်ခုံတိုက်တဲ့စကလုံးနဲ့ငါတုံးနေတာ तू မသိဘူးပြောတဏာနဲ့ပြောတာမကောင်းတာနဲ့ပြောတာနော်အဲ့တော့ရှိတာပဲသူတော်ကအသိမင်းနေ क्वे လို့တငယ်ချင်းတွေ क्वे လို့မိသားစုတွေ क्वे လို့အဲ့တော့ဒါကြောင့်မလို့ဦးဇင်းတို့ဒီချောပစ်ဂုံတိုက်တာကိုဘုရားရှင်ကိုရောမကြီးကဒီတန်ဃာတော်တွေနဲ့ပတ်သက်လို့ဦးဇင်းတို့ပေစံနရိယကံကြီးတွေမှာတော့ထည့်ထားတယ်တန်ဃာပိရကကံဆိုတာတန်ဃာချင်းချင်း क्वे ပြအောင်လုပ်ပြတာချောဆရာကောင်းလိုက်တာသူတော်ကအဲ့တော့ရှုမီလီယောပြီးနေကြတယ်ဘုသူ့ရဲ့တန်ချက်လေအဝိဇ္ဇာရဲ့တန်ချက်ငါလုံးနေတဲ့လုပ်ငန်းကြီးကအမှောင်လန်းသွားနေတာပါလားငါအမှောင်လန်းကိုရှောင်နေတာပါလားလမ်းကြီးကမှောင်နေတာပါလားသူကတော့မသိရှာဘူးတော်ဟုံးလေဘာသာရေးအသည့်တွေနည်းလာရင်မှားယွင်းခြင်းတွေလာတတ်တယ်ဒါကြောင့်အလုံးသောမိပါများအလုံးသောဆွေတော်မျိုးတော်များအဲ့တော့ယနေ့ခေတ်မှာလက်ရှိဖြစ်တည်နေတဲ့အနေအထားမှာလူငယ်တွေအချင်းတွေအများကြီးရလာကြတယ်အဲ့တော့ဒီအချင်းတွေအများကြီးရတဲ့အထဲမှာကလေးတွေရဲ့နှလုံးသားထဲမှာဘာသာရေးအသိဉာဏ်တွေများများလေးရိုက်ထည့်ပြီးပါလို့လေးစားစွာတိုက်တွန်းပါတယ်ဟိုမှာစုံတာဘာသာမဲ့ तू ကဘယ်ဘာသာမှရှုမထားဘူးအဲ့တော့ तू ကနေ့စဉ်ရက်စားစားရဖို့တောက်ရဖို့ဝေ့ရဖို့နေရဖို့ထိုင်ရဖို့အဲ့တော့သူ့မိသားစုအဆင်ပြေဖို့သူ့မိသားစုကောင်းစားဖို့သူမိသားစုကြီးွားဖို့သူမိသားစုတိုးတက်ဖို့အဲ့တော့သူတို့ရဲ့မိသားစုအဆင်ပြေပြေနေရဖို့ဆိုရင်သူသည်ကျန်းကျန်းတန်တန်ပြောရမှာလေဝင်မလေးဦးတခါတခါဝတ်တွေသွားဝင်နေရန်တော်ဖြစ်လာလေသူကတည်သွားတာသူကစဘာနဲ့သွားတာဟိုကဝတ်ပေါက်စားလို့ဆိုမရအောင်ပြောပြီးယူလာတာအဲ့ဒါအသားတို့အောင်ပြန်ကြည့်ပြီးရောင်းစားတာတချို့မြတ်ဝယ်မွေးတယ်လို့ပြောတယ်ရှင်မရတယ်စီဝါဖြစ်တာသူကမှမြန်တာတော့စဉ်းစားတော့မြန်တော့မြန်တယ်ခံရဖို့လာပြီနော်မြန်တော့မြန်တယ်ခံရရင်မချောင်ဘူးနော်အများကြီးတွေ့ရတယ်ရှင်မရဒီတော့ဝယ်မွေးမှအကျိုးပေးတာဗျာအမှန်လာလာတယ်ဟာမှန်သွားတာကဲဟိုမှာစုံလာကြီးအဲ့တော့စီကျန်တန်းတာအဲ့ဒါကြီးတဲ့ခါကျဟိုးမူတော်ဝါဒချုပ်ပြကုန်တိုက်တာလေဒါတွေကလည်းပဲကြီးလိုက်တဲ့ခါကျတော့စုံတာအဲ့တော့သူ့ရဲ့နှလုံးသားထဲမှာဒါအခုဆိုသူမသိဘူးလေဒါကြောင့်လောကကြီးမှာရှိတဲ့ပုဂ္ဂိုလ်တွေတွေ့နေနေဟိုးဟိုးချုပ်ပြကုန်တိုက်တာပဲဒါလေးကတော့အပျော်ပြက်ပဲဒါကြောင့်မလို့ဟိုမှာကြီးလိုက်တော့ရောက်လို့ဝါဒတော့မှာရောက်လာကိုဘုရားရှင်ကိုတော့မကြီးဆုံးမခဲ့တာရှင်သာရောက်လာအဲ့တော့လိန်၍ညာ၍သူတော်ဘာကိုဒုက္ခရောက်နေစေတတ်တဲ့စကားဆိုရင်အပျော်အပြတ်တောင်မပျော်ပါနဲ့ကွာဘုရားကစိတ်သာရောက်လာတဲ့အဲ့တော့ဒီလိန်မဲ့စကားကိုမင်းသာအပျော်ပဲဒါလေးကတော့ပျော်စရာကောင်းလိုက်တာဆိုပြီးတော့အဲ့နှုတ်ကလေးနဲ့မင်းမပျော်လိုက်နဲ့တဲ့ခဲကြီးစံဖခင်ရောက်လာကိုဆုံးမခဲ့ပြီသားဟင်ရောက်လာဆုံးမလဲဒုနဲ့မဆိုင်ပါဘူးမလုံးလိနဲ့ကဲကြီးကြီးမှန်တယ်ချူကနော်ဒါကြောင့်ဆရာတော်ပြောရက်ွက်တဲ့စင်းဟောဆိုအဲ့ဒါပြောတာပဲနော်
Tuh senar dulu kan, no? Ayo mulut cuci di tujuh jam serva mampu nanti orang awal di laut cuci leh ni lusi biye. Ada serva di laut cuci leh biru ni lusi. Mereka mula jalan mereka mimpi ada. Kerja si dah berkarung ada orang lu rumah. Ada rumah kan tua biru ubu jangan ada ni lain tua jalan berani mereka di laut di sana mampu. Ada mampu lekar jalan ubu kan tua biru si tua kau ni. Sejauh ini kerja rumah kita, sejauh ni buku kita, tu kan ngajau no tu kan, ada ngajau kita, uang ada ngajau ni lupa. Mak ngajau ni lupa sura kerja rumah dua kerja kerja, uang ada seni sura tu kan kurang ngalih mesti. Dan yang lebih sura tu tu borok bau dia. Ada ni semua udin ngalih tapi bah. Macam no, ada kan kurang sama mau. Tulu awak tak kahyang lewe, apa ye? Panai pada, tak donali. Elo dalih awak tak bila? Siapa no di bawah kemana tulu kono no? Elo siapa tulu kono dalih di pihon jawa no? Elo siapa susun sini masuk sini udin elo jono di gang bila? Di bawah gang teba, mui susun mihai elo di gang sana, di ngau sana, lenyu tu la. Elo tak kahyang ni tulu be. Orang ini, loga macam mana ni tadi ya, no? Ada ni umat dila nama lembong jawab ada. Ada nama lembong umat dua lekang jero. Tadi cuma tinggal itu bila jero. Udah dah jual jadi tu allah. Macam ni kerja kerja tu ada malah bo. Dan ni sih jual kerja tu ni. Tu cai tu, kuat so macam tu cai tu. Hamil itu bila tu, hura sih ngari tu ni tadi. Ada ina dan nak kan, tak macam macam hula ada. Kerja ngada dahu. Adik nak dan nak kan? Dan ni berubah kan? Ngayau ni buka biang-biang biar. Mula dia panari pada kamar esyen lede. Pengjong ni yang sahijah mesti ular. Kita diwat di le. Kesian aji no. Dan ni ribiat dan adi dia mabiu. Ada ribiat dan adi dia mabiu. Ingat biar dia. Dadu-dadu ni biar labi dia. Ingat biar tu ni dua. Kuye cuma biar cuma. Cuma biar cuma. Papi lo. Mabiar cuma cuma huma. Macam ini ni, ngada dah, ngada dah. Entah lagi dia ngaga, elah cuma si mabir, cuma gabiob jahali. Si ngada yang ada ina dan nakan, hai mabos lo. Tuah biang biore panadi pada are, kerja. Tu luhelu biora udah mencaihu, elah cuma yang pilihara. Biadau biadau ni tu, elah pemimpin tu sekarang le biolama betul, no? Elah biadau biadau ni biob biob biang lara are. Mereka lewa, mana? Ngada kalau nanti dalam mereka mati hulah, siapa yang lain dah? Tu ni lain tidak yu ni dah. Pengjang tu yu ada. Mereka dah ngada dia sudah. Kami tu misa sarakan. Biarlah naga. Kecik tu orang tu. Lawa ini mah pilih ni dah ni tak ada ni pilih ni dah. Saya ni umi ye, hobi awal dia mandali dia usen tu. Budulali ni mana aku biar, no? Elo biar lekai huma. Haji lekai huma. Dari mabiu ayi biar dana beliau leda ukuradi yau le. Yau bi huma ukuradi yau dah biar. Belu biar lah ya le. Yang biar jadi. Kau hoba ibu sih biar biar bau. Bocah muka ngada dahu ada internet na biar le. Huga ngasih dia panari panda. Cuma muda ka kami tu misalnya biar le. Bayangkan mana le cuma dijene, bayangkan mana le cuma dijene. Ungal terdo ngaga, jaya terdo belum ni le. Pelak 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 ni tiada. Oh, kami ada kerja biar. Ada ga? Tanpa pelapakan. Sena sena. Ada tanpa pelapakan ni ke? Ada ga? Uma ukuran sabi mama rasa awi diesel ni no bima muda. Kebidrono, sena drono, tambah pelapa, muda wara pintu na pintu da wasa, tambah pelapa, pemimpin ni sekarang piorau piorau, no? Tanya wasi tu dia lebar ni mat, tambah pelapa, pemimpin ni sekarang gua piorau ni, tahu mesti jaro. Ada ritilan yari cendong moni dah, loga mat, ritilan ni pada dari ka, hui la dia, tuan le langa le, mau na ini pi kuna bo, muda wara. Mahu mana ribu suah mana loga ini mahu melihat orang tu, tadana
那趟我也叫来了，现在老阿姨嘛，别死多呗，不是没个也到过么当没过一起吧嘞？比如那晚上，桥边空带点自家的表叔来家呗，都那都区别来家，区别是来的表来家嘞。还有对面人过样，没打对人过样，还有他的表叔来家嘞，哈，俺都在一九楼那边啦。 俺都是爱木鱼了，表妹妹，没对。把这一点人家来安内了。俺说妹妹，楼台的楼台下，俺们家楼天里的，俺到瓦达里个，几熟了。送到老么简单，妹妹送到楼看下里面了，都好弄咯。俺说送那个楼，家一个简单木。俺说妹妹嘛，说么老个呢，我是跟你简单的什么爸爸的呢？ พระรูดาวาสังแต่ยังมุดาวาระปิดูนาวาระพระรูดาวาสะตั้งพระเป็นลาบาพระรูดาวาสะเจนเจนเดินเดินนี่ตัวพิโอสูลาเลยเจนเดินเนี่ยสกุลนี่นู่นตัวเดียวเจนเดินลาเลยตั้งพระเป็นลาบากะเป็นเพียงตัวสกาเลยแต่ยังตัวพิโอสูลาละแต่เราวสีดูเดียลีบามาเปลี่ยนเปลี่ยนไม่สุ่ยมองมามันอะไรพิโอสูจิ้งชอบไปกงได้แต่พิโอสูจิ้งเฮ้ยรีบกันตัวนี้ เป็นพี่เนี่ยสกายเลยเปลี่ยวแล้วเจนเนี่ยสกายลงนี่เลยตัวยันนั่นมาทั่วแล้วมุดาวาดังมุดาวาดามหัวมันมันตัวสกายเลยเปลี่ยวสุลาเรียงปีดูนาวาดาชอบมีคงได้เกิดสกายเลยเปลี่ยวแล้วเรียงปรุนาวาดามิดาสุสวยมีดังเว้ยเป็นยาสีได้เว้ยมันน่าทั้งลมยาเรียนนู้ดตัวเดียวเจนแล้วเรียนเซ่แล้วเรียนสุลาเรียนแต่เป็นลำบากเอเยี่ยมยาพมียาเป็นพี่ตัวสกาย สบวยนี่บวยเปียวบวยชุ่มบวยแต่เนี่ยก็ทายไม่รู้บ้ามาจุ่มชีเรสกุลนี้เปียวแล้วล่ะพอมาเลยเงี้ยเรื่องเด็กเงี้ยบิดาตีเงี้ยบิดาเปียวมันนี่เนี่ยพี่อะแม่เปียวเราเปียวมาเว้ยเออเป็นนู่นเด็กเงี้ยเราเป็นตัวนู้นเออเด็กอยู่ตัวมีอะไรจำมาตัวมีอะไรนายอยู่ตัวก็เลยเป็นมีอะไรไล่นาจินตงตัวชาตัวเลยเออเด็กอยู่ตัวมีอะไรบ้าเลย เออมาดูเรื่องมีอะไรบ้างเนี่ยนายอยู่ตัวเรื่องมีอะไรบ้างเนี่ยไล่หน้าจันทงตัวเรียกเนี่ยอะไรเนี่ยอะไรตัวรู้กันหรือเปล่าเดี๋ยวผมจะสั่งเสียจีบอ่ะเออไงยังจะนี่นู้ทว่าเลยเด็กสักลงหาไล่หน้าเรียบดีวิลาอ่ะมองแล้วงาตัวนี่ละไงยังจะนี่นู้ทว่าเลยเด็กสักลงหา ตัวเราเอชพีเอสีเรียชอบไปคงได้เดสการีปาตัวบีละงาคุไรมองแล้วยิ่งตัวนี้ละบ้านละงาเยี่ยนี่พิจารณ์มุฮะเป็นยาสีแต่งเวนนัดลงมีอะไรเจนเดนเนสกลุ่นงาเปียวละบ้านละมองแล้วตัวนี้ละงาเยี่ยนี่พิจารณ์มุฮะเป็นเพียงตัวสการีเปียวนี้ละบ้านละมองแล้วตัวนี้ละ ตรงนี้เอราวสีดูสิยัยลีบามุดาวาราปิดูนาวาซาปรุนาวาดาลมาบลาบังเบซาพยาบารามิซาดีทีมโนรู้ใจตัวมาเบซาตัวเราเป็นสิ่งมัตโตมัตยาเจียนี่ตัวเราเป็นสิ่งเป็นลูกพี่นายของเนี่ย ตู้เป็นสิ่งอ่ะเป็นลูกยูไลเองก็มันเลยเป็นลูกนั่นไลเองก็มันเลยส่วนหน้ามูลิงเรียดอาเจียนะเป็นกองเสียวัวกูจุ่นเนี่ยตัวเองก็มันเลยเป็นกองเสียวเวลาเรื่องวันพิจารณาบิวเองก็มันละฮ่าฮ่าฮ่าตัวลูกเจียนะเป็นสานอ่ะตัวนั่นลงมาเรื่องมาได้ไว้สิละเว้ยเออตัวนี้อมยินเรียจีวานเรียดูดันเนี่ยอะไรเหรอเป็นลูกชูยังก็มันเลยมัดเดียดตัวนี้เป็นตัวยูเจน่ะเดียดตัวนี้ถูกมันเป็นสิ่งเอา ตุนนั่งนั่งเรามาเดียดตัวนี้ไปสิเพราะตัวมองนั่งเลยลาลงอะไรมองนั่งอะไรกันตัวเราเลยตัวมองนั่งตัวเราตุนนั่งนั่งเรามาองนั่งก็มองจานี่โอ้ยแต่ก็พงแต่หน้าก็ชอดีขนาดดูการที่สาบไปไปดาวบีอ่ะหูมาจีส่งได้แต่หน้าสุดาวิลาวิตุนั้นไม่ใช่ตีหน้าสุดาเลยเว้ยเจ้าหูไม่เจ้าหูละ แต่เมื่อเราวิบัติหน้าสุดาพยายามจะเอาเนี่ยหนีไปไหมตัวเสี่ยงเหมือนเราเมื่อท่านนั่งตรงพยายามจะเอาเนี่ยหนีจีนวิจีนเนี่ยไม่ใช่มั้ง
ခရရှိရချင်းသေးရင်ဖြစ်လို့အများတန်းကြောပေးတယ်ကဲကြည်စုံနာပြောပါတယ်ဖရကြောင်းကန်နဲ့နေပြီမဲ့သူကချင်းသေးပမာနေနေရတာအဲ့ဒါရုပ်ထုကြီးထုလာတဲ့ချင်းသေးကြီးဘယ်တော့မှဖရကိုမဖူရအောင်သူကြောပေးပြီးနေရတာဘာကြောင့်လဲဆိုတော့ပျံစရာစထုတယ်တိုင်းထုတာနောက်ဆုံးပျက်စီးယုံယွန်းသွားတာသူဖရကဘယ်တခါမှမလဲရအောင်ဟိုမှာကြည်ဟိုစုံနာကြီးလည်းဖရရှိရချင်းသေးကြီးမဖြစ်ရလို့ဖရကြောင့်နဲ့ချင်းစီးကိုချတာပဲတန်ဃာတော်ရှင်မြတ်တရားပုံရိပ်တွေနေ့စဉ်ဖူးမြော်နေရပါတယ်တန်ဃာတော်ရှင်မြတ်တရားတရားဓမ္မတွေဘုရားရဲ့တရားဓမ္မတွေနေ့တိုင်းကြားရပေမဲ့တရားမှန်းမသိဘူးတန်ဃာမှန်းမသိပဲနဲ့စုံနာသူသိတာဝတ်သက်ဖို့ပဲအမောင်လန့်ကိုသွားနေတာငါသူတော်ဘာပစ္စည်းကိုဘယ်လိုယူရင်ကောင်းမလဲဗိဇာဗျာပါဒသူတော်ဘာတွေဒုက္ခရောက်ရင်ဝမ်းသာတာဒီနေ့တော့ကွာဘယ်ကောင်းတော့ငါချင်းထည့်ပြလိုက်တာသူတော့ဒုက္ခတော်တော်ရောက်သွားတာမဟန်တော့ဝမ်းနေမြန်သာလို့မင်းငါချင်းထည့်လိုက်တာဗျမင်းခေါင်းကိုမဖော်နိုင်ဘူးသူဒုက္ခတွေမြန်ရောက်လို့မင်းငါချင်းထည့်လိုက်တာဒီနေ့ဒီညဆိုသူတို့ရံဖြစ်နေလောက်ပြီကဲချီလောကခေလူငယ်တွေပြောနေကြတယ်ငါနှောင်းနေလေသူချင်းဆက်ထဲအောင်မှာသူချင်းထဲမှာဒုက္ခရောက်မှာမိတ်တယ်လည်းရောငွေသီးရောပါကုန်မှာစင်နာသူတော်အောင်နော်အဲ့တော့သူတော်ဘာတွေဒုက္ခရောက်နေသူဝမ်းသာနေတာအဲ့တော့စိတ်ထဲမှာကျဉ်းနဲ့နေတာဒါပေမဲ့ငါပယ်လေးပါတခါကြီးပွင့်နေပါလားဆိုတာသူမေ့နေတာခေချီစံအပိစာပြပါရမနောတုဇရရဲ့ကျန်တန်းပုံကိုတော့တာမန်ကြည့်အောင်လည်းမသိနိုင်ဘူးနှလုံးသားတွေကဖြစ်ပေါ်ရရဘူးသူတော်ကောင်းကြီးတွေကတော့သိတာပေါ့ဗျာတာမန်လူလူချင်းတော့မသိနိုင်ဘူးသူနှလုံးသားထဲမှာစိတ်ကဖြစ်တာလေပြပါရသူတို့ဘာဒုက္ခရောက်တာတွေဝမ်းသာဘယ်သူဒုက္ခရောက်ပြန်လဲဩဝမ်းသာ ਇਕ ာဘယ်သူကတော့ဒုက္ခရောက်ပြန်လဲဖြစ်ရမှာစောစောစီးစီးဝမ်းသာအဲဟိုနာတော့ဒုက္ခရောက်လို့တဲ့ကောင်းတယ်များများဖြစ်ပြီဟာဒုက္ခပဲကဲကြည့်စမ်းအဲ့ဒါရှေ့ဆရာတို့ကြီးကပြောတယ်မစားရမတော့နဲ့ခင်ဗျားတို့အပေသွားတာနော်တိတ်ကြောက်เสียကောင်းတဲ့တရားတွေတဲ့ဒုစရိုက်တရားတွေကပိစာပြပါရအဲ့ဒါသူတို့ကဒုက္ခရောက်တာတွေကိုဝမ်းသာလို့ကျင့်တယ်လို့ကဲကြည့်စုံတာဝတ်တွေသူ့ရှေ့မှာသိနေတာတွေကိုကြည့်ပြီးတော့သူဝမ်းသာနေတာဒီဝတ်ကသာတိုးတာအဲ့တော့ဒီဝတ်ကမစိုးဘူးသူစရိုက်ဝဲလာတာအဲ့တော့သူရှိမှဒဇာဇာနဲ့អော်နေတဲ့ဝတ်တယ်မသိမရှင်ရိုက်တယ်ပြည့်ရှင်ွေးဘူးနဲ့လောင်းအဲ့တော့ရင်ွေးဘူးနဲ့အထဲလောင်းထဲတာအဲ့ရင်ွေးဘူးလောင်းထဲလိုက်တယ်អော်လာလေးဝတ်တီကအဲ့တော့ရင်ွေးဘူးနဲ့လောင်းလိုက်တဲ့ခါမှာဝတ်ကပို့ပြီးတော့ကြွလာသွေးဆူလာအသားတူောပို့ပြီးတဲ့ခါမှာဒီဝတ်ဟာလှုပ်ရှားယုံကန်တွန်းတိုက်လာတဲ့ခါကျတော့ပို့ပြီးတော့အသားကြီးကြွလာရှင်လေးဦးနဲ့လောင်းလို့လောင်းတီမုံနဲ့နှက်လို့နှက်သူတစ်ပါးဒုက္ခရောက်တာကိုဝမ်းသာတာစုံထားလောက်ကြမ်းကြမ်းတန်တန်မရှိပေမဲ့အဲ့တော့မိမိရဲ့စိတ်ထဲမှာကြံတွင်းမှုပြောလိုက်တာကြောင့်အများဒုက္ခရောက်တာတွေဝမ်းမသာမိပါစေနဲ့အများကိုလည်းဒုက္ခမပေးမိပါစေနဲ့သူတော်ကောင်းတွေအဘိစာဗျာပါရမိစ္ဆာဒိဋ္ဌိမယင်သောယူရင်ယူတာမိစ္ဆာဒိဋ္ဌိမယင်သောယူရင်အဲ့တော့စုံလာကြီးကကံကံရဲ့အကျိုးကိုသူနားမလည်ဘူးကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့ရင်မကောင်းကျိုးပေးမယ်ပြုသူကတော့အသက်ခံရသူကတော့အဟောင်းအကြောင်းကောင်းရင်အကျိုးကောင်းမယ်အကြောင်းမကောင်းရင်အကျိုးမကောင်းဘူးဒါကိုစုံနာစိတ်ဝင်စားဘူးသူသိတာဝတ်သက်ဖို့ပဲအဲ့ဒါသက်လိုက်တဲ့တချိန်ချင်းဂရင်းချင်းခုနှစ်ရက်ခုနှစ်လီဘယ်လောက်ဒီသာ55နှစ်ကြာသွားတယ်အဲ့တော့ဒီ55နှစ်တိုင်တာဒီဝတ်ဒီသက်ပြီးတော့အဲ့ဒါနဲ့ပဲချိန်နဲ့ရောက်လာတော့စုံနာကြီးလည်းခန္ဓာကနှိမ့်ဆက်လာတော့ကိုယ်တိုင်မတတ်နိုင်တော့ခန္ဓာကနှိမ့်ဆက်ချက်တွေပြင်းထန်လာတယ်အကျိုးပေးပြီလေအကုသိုလ်တရားတွေကအကုသိုလ်တရားတွေနာယီဓမ္မောအဓမ္မောဇံနာယိဓမ္မောအဓမ္မောသံအရမောနိရယနိတိဓမ္မောပပိတိသူကတိအဓမ္မောနိရယနိတိအဓမ္မရဲ့သဘောတရားတွေကငရေပဲသွားရမှာပဲဒါပေမဲ့စုံတာဟာမသိခင်ကတည်းက9ရက်တိတိ
ngaye dukha myo khan ni ya da na lai da na lai da nga kana ko ani sa lai da a lo tu ko rai wet lu aw ni ya da belaw taw cha le so khun ni ya ti ri law cha le ma da wet tat de pu ko tin wet lu aw pi lo tin ya da cha tat de pu ko tin che lu aw pi lo tin ni ya sai tat de pu ko tin yin sai lu aw pi lo tin ya da de တံပြန်ကျူးပြီးတွေပဲဦးဇင်းတို့ရွှေလီဘက်တရားဝဲရှိလို့သွားတယ်အဲတရားဝဲတဲ့နေရာနဲ့မင်းမွေကြားလဲစိတ်တွေအောနေတော့မေးကြည့်တယ်ငါဒါဘာလုပ်တာလဲအရှင်ဘုရားတဲ့အဲ့ဒီမှာတနေ့ကိုအကောင်မောင်းယာနဲ့ချီပြီးအဲ့မှာတက်နေတာစိတ်ရဲ့အော်တဲ့နေကြားနေရတာအဲ့တော့ဒီဘက်ခင်မှာဆိုရင်တော့ဘယ်လိုလုပ်လဲဆိုတော့စိတ်ရုံနဲ့တစ်ခါတည်းထုတ်ထိုက်တာနွားဆိုရင်အကောင်လိုက်ပဲအဲ့ဒါတီထွင်ခဲ့တဲ့ပုံကိုယ်တွေခံလို့ပြီးမှမဟုတ်ဘူးအဲ့ဒါနော်အဲ့ဒါဆက်ကိုင်းတဲ့ပုံကသတိထားသူတို့ကိုင်းတဲ့ပုံကိုယ်ကိုယ်ကိုင်းခံမှာပဲကြက်ဆိုရင်လည်းအကောင်လိုက်ဆက်တဲ့ထည့်လိုက်တာပဲအဲ့ဒါခလုံးနှိပ်တာနဲ့အဲ့ဒီအောက်ကုဆိုကနေပါသွားပြီသူတို့နော်ဟင်တာပဲဟိုမှာစုံလာကြီးအဲ့လိုအော်နေတာကိုသားတွေသမီးတွေကရှက်လွန်းလို့ဖခင်ကျောင်းတွင်မှာရှိတဲ့သံဃာတော်ရှင်မြတ်တွေကလည်းဖခင်ကိုကြောက်တယ်ရှင်မယံတညာလုံးလည်းပဲဒီသန်နေချာနေရပါတယ်ဗျာမနယ်လင်းတော်လည်းသန်နေချာနေရပါတယ်ဗျာနေခါမှာလည်းဝတ်ဩသန်နေချာနေပါတယ်ဗျာဟိုတပည့်တော်တို့ဒီ9ရက်9လီမြန်လေးတဲ့စုံနာကြီးကဒီ9ရက်လုံးမြတ်ဝတ်တည်နေတိုင်းတတ်နေတာလားဗျာ9ရက်လုံးမြတ်နေတိုင်းတတ်နေတာလားဗျာတတ်တာကတော့55နေ့ရှိ9ရက်ဇက်တိုက်လုံးအတန်မပြတ်ဘူး9ရက်ဇက်တိုက်လုံးအဲ့ဒီစုံနာရဲ့ရှင်နဲ့ဝတ်ဩသန်နေပဲကြားနေရတာအဲ့ဒါခုနှစ်ရက်ဆက်တဲ့ဝတ်တံကျွန်တော်ဖះရလျှောက်တော့ဖះကအေးရှင်သားတို့ရေးတဲ့အခုကဝတ်တတံမို့စုံတာကြီးကိုတိုင်ပေါ်နေရတာစဉ်းစားနော်ဝတ်မွေးတဲ့ပုဂ္ဂိုလ်တွေစဉ်းစားသူတော်ကောင်းတို့ဟိုမှာအဲ့ဒါစုံတိုင်းသူကိုယ်တိုင်အောနေရတာလေသူတိုင်အောနေရတာ3ရက်မြောက်တဲ့နေ့4ရက်မြောက်တဲ့နေ့အင်းရှင်ဇနီးမယားနဲ့သားသမီးတွေကရှက်လွန်းလို့လေဝက်ချန်နဲ့ပို့လာတာဝေယမစင်ညစ်ကြီးတွေနဲ့ဝက်တွေနဲ့လူးလိမ်ပြီးတော့အော်နေရတဲ့စုံတာသားတွေကလည်းရှက်လွန်းလို့သမီးတွေကလည်းရှက်လွန်းလို့ဖိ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 ကိုအဖေမတော်ချင်ကိုရှက်လိုက်တာအင်းရှင်မပြည့်သူကလည်းရှင့်ကိုကျမအဲ့တော့အိမ်သားပြည့်နဲ့တော်ခဲ့ရတာရှက်လိုက်တာရှာရတော့တယောက်တည်းစားတော့တပြုံကြီးမြည်ရရှိရင်လည်းစားလိုက်ကြတာခံရတော့လည်းတယောက်တည်းပဲဒါကြောင့်ကိုယ့်ရဲ့စီဝါရှာမှုကအနာကုလာစကမ္မန္တာအပြည့်ကင်းသောစီဝါရှာမှုဖြစ်ပါသည်မလိမ်မိသည်နဲ့မညာမိသည်နဲ့မခိုးမိသည်နဲ့မဝတ်မိသည်နဲ့သူများသက်သက်တိုင်းမပါမိသည်နဲ့ငါးပါးသီလကိုမချိုးဖောက်နဲ့ဒုတိယစေဘာကိုမကျူးလွန်နဲ့သရောင်းနေတန္တရာတခွေမှာတစ်ချိန်မဟုတ်တဘဝမဟုတ်တဘဝခံတတ်တယ်စုံနိုင်ရတော့ပထမဆုံးအကျိုးပေးချလိုက်တာမြန်အဲ့ဒါခုနှစ်ရက်တည်းဝက်လို့អော်ပြီးတော့ពេលပြီးတော့ဟုတ်ពេលတော့စုံနိုင်ငရဲကြတာဝီစီငရဲအမောင်ငါလာအမောင်ရွာသွားရှာသူလဲတယောက်တည်းတယောက်တည်းပဲသွားရမှာပဲသူတော်ကောင်းတို့သွားနေတဲ့လမ်းကြီးအမောင်းလန်းလို့မသိအောင်ဖုံးလွှမ်းထားတာကအဝိဇ္ဇာအာဟုသူတရားတွေနဲ့ပြောနေတာကဒဏအဝိဇ္ဇာဒဏပေါ့မှာတော့အပုံညာပြီးသင်္ခါရအဝိဇ္ဇာပစ္စယအပုံညာပြီးသင်္ခါရအကြောင်းတရားသမှုတရားမှန်ရင်ဒုက္ခသစ္စာအပယ်လေးပါးခန္ဓာရမယ်ပရိစ္ဆသမှုပဲအလုလုံမှုအကြောင်းကျိုးတွေနော်ဒါကြောင့်မလို့စုံတိုင်းရဲ့ဖြစ်မျိုးမကြုံညင်မှုဆိုရင်တော့ယနေ့မှစ၍သူတော်ကောင်းကြီးကိုယ့်ရဲ့ဘဝလေးလှပအောင်ငါးပါးသီလဒုတိယဆယ်ပါးဆိုတဲ့အကျင့်တရားတွေကိုသိအောင်ကြိုးစားပြီးရှောင်ကျဉ်အောင်ကြိုးစားပါအဲ့တော့စုံနှိုင်းရဲ့ဖြစ်တဲ့မျိုးမဖြစ်ရလေအောင်ဘုရားရှင်ကိုယ်တော်မကြီးကမကောင်းမှုလုပ်သူတွေရဲ့သွားရလမ်းဟာမကောင်းတဲ့နေရာပါပဲအဲ့တော့မကောင်းမှုလုပ်သူတွေရဲ့အလုပ်ဟာမကောင်းတဲ့နေရာမှာပဲသွားပြီးတော့အကျိုးပေးခံရတယ်ဒါကြောင့်မလို့စုံနှိုင်းရဲ့ဖြစ်ကိုတန်ဝကယူပြီးတော့အမောင်လန်းကလာသူဖြစ်ပါသည်အမောင်လန်းသွားသူမဖြစ်ရလေအောင်
ဆက်လက်ကြိုးစားပွားများအထောက်ကြပါစို့လို့တိုက်တွန်းရင်နိုင်စေတော်လို့တာတုတုံးရင်ခေါ်ဖရာတရား